ကဲအားလုံးပဲဒီဗီဒီယိုလေးမှာဖုန်းနဲ့ပတ်သက်ပြီးအသုံးဝင်တဲ့စကားလုံးတွေကိုအင်္ဂလိပ်လိုပြောကြည့်ရအောင် pick up ဖုန်းကင်သည် pick up ဖုန်းကင်သည်ဥပမာအနေနဲ့ pick up ကိုအင်္ဂလိပ်လိုပြောကြည့်အောင် I pick up the phone I pick up the phone ငါဖုန်းကင်လိုက်တယ်ငါဖုန်းကင်လိုက်တယ် hang up hang up ဖုန်းချသည်ဖုန်းချသည် hang up ကို sentence နဲ့ပြောကြည့်အောင် I hang up the phone I hang up the phone ငါဖုန်းချတယ်ငါဖုန်းချတယ် speak up ကြဲကြဲပြောသည် speak up ကြဲကြဲပြောသည် speak up ကို sentence မှာပြောကြည့်အောင် Can you speak up Can you speak up ကြဲကြဲပြောပေးလို့ရမလားကြဲကြဲပြောပေးလို့ရမလား Hang on Hang on ဖုန်းကင်ထားသည် Hang on ဖုန်းကင်ထားသည် Hang on ကိုဝက်ကြဖွဲ့ကြည့်အောင် Please hang on Please hang on ကျေးဇူးပြုပြီးဖုန်းကင်ထားပေးပါကျေးဇူးပြုပြီးဖုန်းကင်ထားပေးပါ Put through Put through ဖုန်းလွှဲပြောင်းပေးသည်ဖုန်းလွှဲပြောင်းပေးသည် Put through ကိုဝက်ကြဖွဲ့ကြည့်အောင် Can you put me through to mama Can you put me through to mama မမစီကိုဖုန်းလွှဲပြောင်းပေးနိုင်မလားမမစီကိုဖုန်းလွှဲပြောင်းပေးနိုင်မလား Call me back Call me back ဖုန်းပြန်ခေါ်သည်ဖုန်းပြန်ခေါ်သည်ဝက်ကြလေးကိုလေ့လာကြည့်လိုက်အောင် You should call her back You should call her back မင်းသူမကိုဖုန်းပြန်ခေါ်သင့်တယ်မင်းသူမကိုဖုန်းပြန်ခေါ်သင့်တယ် Call up Call up ဖုန်းခေါ်သည်ဖုန်းခေါ်သည်ဝက်ကြလေးကိုလေ့လာကြည့်လိုက်အောင် I will call up her this morning I will call up her this morning ငါသူမကိုဒီညနေဖုန်းခေါ်မယ်ငါသူမကိုဒီညနေဖုန်းခေါ်မယ် Answer the phone Answer the phone ဖုန်းကင်သည်ဖုန်းကင်သည်အောက်က sentence လေးကိုလေ့လာကြည့်အောင် If the phone rings you have to answer the phone If the phone rings you have to answer the phone ဖုန်းလာရင်နင်ဖုန်းကင်ရမယ်ဖုန်းလာရင်နင်ဖုန်းကင်ရမယ်ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲနောက်ထပ်ဗီဒီယိုလေးမှာဆက်ပြီးတော့လေ့လာလို့ရအောင် channel လေးကို subscribe လုပ်ပြီးတော့စောင့်မျှော်အားပေးလို့ရပါတယ်ခင်ဗျာ